ကျေးဇူးတော်ရှင်ဧကမဟာပန္ဒိတာမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော့တွင်9ရက်2လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောရှင်အနုရာဒဥပမာပြအမှတ်1ဒိဋ္ဌိပြုတ်ရေးတရားတော်တရားခန္ဓာကိုယ်ကြီးဖြစ်စဉ်ကိုရှင်းဥစွာပြရမယ်ခန္ဓာကိုယ်ကြီးဖြစ်စဉ်ကိုရှင်းဥစွာပြရမယ်လို့မှတ်ထားကြပါခန္ဓာကိုယ်ယခုဘဝဘယ်ကစသရုံလို့မေးဖို့လိုလာခန္ဓာကိုယ်ယခုဘဝဘယ်ကစသရုံလို့မေးဖို့လိုလာနော်ခန္ဓာကိုယ်ယခုဘဝဘယ်ကစသရုံလို့မေးတဲ့ခါကြလို့ရှိရင်ဖြင့်ဒဂရမတွေရသီးသာပါဠိနဲ့ပဲမှတ်ထားလိုက်တာပေါ့သင်္ခါရပစ္စယဝိညာဏကမှတ်ထားလိုက်ကြပါဘာရုံဓမ္မသင်္ခါရပစ္စယဝိညာဏလို့မှတ်ထားပါနော်။ဩဝိညာဏဆိုတော့အမိဝန်းနဲ့မှာဖြစ်စီပြင်မဲ့မှာဖြစ်စီအဲစိတ်ကစဖြစ်တကူဆိုတာတော့ပေါ်လာကြတော့မှာပေါ့နော်။သင်္ခါရပစ္စယဝိညာဏဆိုတာဘုရုဆိုပါလိမ့်ဓမ္မစိတ်ကိုဆိုတာဝိညာဉ်ဆိုတာစိတ်ကိုဆိုတယ်လို့သေချာမှတ်ထားပါအဲ့တော့ပရိစ္ဆေသမုပ္ပါဒ်ပါဠိတော်ဘုရားမပွင့်လည်းရှိတဲ့ပါဠိတော်ဘုရားပွင့်လည်းရှိတဲ့ပါဠိတော်ဖြစ်နေတော့ဒဂရမတွေကတို့ဘယ်ကစပါလိမ့်မလို့လို့မေးတော့ဝိဇာပိစ္ဆာသင်္ကာရသင်္ကာရပိစ္ဆာဝိညာဏံဆိုတော့စိတ်ဝိညာဉ်ကစတယ်လို့မှတ်ပါနော်စိတ်ဝိညာဉ်ကစပြီးဩဒါကအစကိုလို့ဆိုတာမှတ်ထားလိုက်တော့ဒီကနေပြီးဒကာဓမ္မတွေပရိစ္ဆေသမုပ္ပါအဆုံးရတဲ့ပုဂ္ဂိုလ်တွေကြတော့ရှင်းပါလိမ့်မယ်နော်ဧဝမေတ္တကေဝလတဒုက္ခခန္ဓာတသမှုရိယောဟောတိဒုက္ခခန္ဓာတသမှုရိယောဟောတိဆိုတော့ဒုက္ခစုကြီးဖြစ်တဲ့ဟဲ့လို့ဒီကနေပြီးစကားမပြောဘူးလားဒါဖြင့်ဒီကစပြီးဒီမှာလျှောက်ဖြစ်တာတွေကအကုန်ဒုက္ခကြီးပဲလို့ဘုရားကညီကုန်းချုပ်ခေါ်လိုက်ပါတယ်။ဝိညာဉ်ဆပြီးနာယုတ်တွေဟာတွေဟာသစ္စာတွေတဲ့တုန်းကမင်းနေမှာစိုးရံနေဘုရားကဒုက္ခခန္ဓာသသမှုရောဟောတိရှင်းကြ။ရစွမ်းမအောင်ပါတယ်။ဒုက္ခခန္ဓာသသမှုရောဟောတိလို့ဟောတော့ဒုက္ခကဒုက္ခအန္တကအစုသမုဒိယဟောတိဆိုတာဓာရီဟောဒီကစဖြစ်ခဲ့တာတွေကြားတဲ့ဘာပဲဖြစ်ဖြစ်กว่าတဲ့ဒုက္ခတွေဖြစ်ခဲ့တယ်လို့မှတ်လိုက်စမ်းပါလို့ဘုရားကအဆုံးပြလိုက်ပါတယ်သဘောကျကြပါပြန်ပြောရမယ်ဥက္ကမုံရေဒီဥစ္စာကအရေးကြီးတယ်ဗျာဒီနေ့ကဒိဋ္ဌိဖြုတ်ခန်းကိုသေသေးချာချာဟောမှဖြစ်နေတော့ဒီဟာဝိရကတိတုစမပြောရင်ဖြစ်ကုန်မဖြစ်ဘူးနော်ဒါရဖြင့်ဒကာဓမ္မတွေဒီဘဝဘယ်ကစတော့ဝိညာဉ်ကစတော့ဒါရီယာအလုံးအကုန်ဗာရီတုံးလို့မေးတဲ့ခါကျတော့နောက်ဆုံးမိပါဠိဥက္ခမောင်တို့ဗာရီတုံးကြတယ်ဒုက္ခအစုကြီးဖြစ်လာတာကွဒီတန်းကဒုက္ခအစုကြီးဖြစ်လာတာလို့အဖြေထုတ်လိုက်ပါတယ်သဘောကျပါလားကောင်းပြီဒါဖြင့်သုံးောက်စီအောင်လို့ပြောရမယ်ဒကာဓမ္မတွေအလုံးနားလေသိခြင်းနဲ့စေနာကရာတရားကညာရလည်းကြောင့်ဒကာဓမ္မတွေကသာယသမီးရှိပါရင်လည်းချိန်ကုန်ပြီးဒီကလာနေတော့ဒါတွေကိုလည်းကိုယ့်ကိုယ်ကိုပြန်ကြည့်နိုင်တဲ့အခြေအနေမရှိတော့ဒါဥက္ကမဘုန်းကြီးတို့ကမှရှင်းမပြေလို့ရှင်းပြောဥဇာရင်တို့ကြိုက်ပါမလားကိုယ်ရေးကတော့ပြန်သာယသမီးပဲအရေးကြည့်နေကြတာပဲဝေရေးစာရေးပဲအဲ့တော့ကိုယ်ပဲကစတယ်ကိုယ်အစဒီကလည်းစင်ကြားထဲမှာပါဖြစ်ခဲ့တယ်ဆိုတဲ့ဥစ္စာသိဖို့ရကြတော့ဘုရားသခင်ကိုရမကြီးကသင်္ခါရပစ္စယဝိညာဏကစရေဒီဘဝမှာသဘောကျဝိညာဏပစ္စယပါလေကဲနာမရူပံဆိုတော့နာမ်လေးရုပ်တွေဖြစ်တယ်ဆိုတော့ထားလိုက်ပါတော့နိဂုံးချုပ်ကပါလေမင်းတို့ဒီကဘာပဲဖြစ်ဖြစ်လားဖြစ်တာဟူသည်ဒုက္ခအစုကြီးပဲမှတ်လိုက်ဖြစ်တာဟူသည်ပါတယ်ဩဒါဖြင့်ဒကာဓမ္မတွေကျတဲ့ဗရိဒိနေတွေကခန္ဓာကိုယ်ထဲမှာနာယုတ်ပေါ်ပေါ်ပလာယနာဆိုတဲ့စကုသောတာကာနာဇိဝကာယပေါ်ပေါ်
ဖသဘောဘဝေနာဘောဘောတဏှဥပါဒံကံပေါ်ခြင်းသာဖို့ဘာအစုကြီးပေါ်လာတာတဲ့ဒုက္ခအစုကြီးပေါ်လာတာလို့ဘုန်းကြီးတို့ဓမ္မတွေကရှင်းထားလိုက်တော့မှာဩတို့ဒီကားလို့ဆိုရင်ဖြင့်ဒုသနံဖြစ်သည်ဒုက္ခသစ္စာကြီးလို့မှတ်လိုက်ရှင်းညာကိုယ်သနံဖြစ်သည်ဒုက္ခသစ္စာကြီးပဲလို့ဓမ္မတွေကမှာကိုယ်သနံစိတ်ပေါ်လဲဘာပေါ်တာပါလဲအင်းနာယုတ်ပေါ်လဲဝေဒနာပေါ်လဲသနာပေါ်လဲအကုန်ဒုက္ခသစ္စာပဲတကယ်တော့ဖြစ်ပြနေတော့ဒုက္ခသစ္စာပဲဆိုရမှာပဲဥပါရံပေါ်တော့ရောဥပါရမိကံပေါ်တော့ရောကဲဒကာဓမ္မတွေဒီဘုရားပေါ်ခြင်းနာပေါ်ဒကာဓမ္မတွေသာနာမှာတစ်ခုပြီးတစ်ခုတော့ဆက်ပေါ်မှာပဲတဲ့ပေါ်ရာဟူသည့်ဘုရားသခင်ကိုရမေကြီးကဒကာဓမ္မတွေအမှတ်လွဲနေမှာဆိုသောကြောင့်မင်းတို့သာနာပေါ်ပြီးဒုက္ခခန္ဓာတရှိရှင်းမလားဒဂရမရေသနံပေါ်ပြီပါတဲ့ဒုက္ခခန္ဓာကဆိုတာမြန်မာလိုပြန်လိုက်တော့အဲဒီစိတ်ပေါ်လာတယ်ဆိုတော့သူနဲ့ရှင်မရှင်မနဲ့ပေါ်လာတော့ကြောင့်ဒုက္ခရှိနံပေါ်လာတယ်ဆိုတော့နံတစ်ခုလည်းဘယ်တော့မှမပေါ်ဘူးသူနဲ့ရှင်မရှင်မတရားတွေနဲ့ပေါ်တော့ကြောင့်ဘာပေါ်တယ်ဆိုကြမယ်ရုပ်ပေါ်တယ်ဆိုတော့ရုပ်တစ်ခုလည်းပေါ်ရမှာပဲဒဂရမတော့ဘဒုရဝတိဇောဝါယောတွေပေါင်းပေါ်တာမဟုတ်လားဘာပေါ်လာပါလိမ့်နိုင်အဲစက္ခုပေါ်လာပါတယ်စက္ခုတသကပေါ်လာတယ်ဆိုတော့လေစက္ခုနဲ့တကွာ10ခုတောင်ပေါ်လာတာဖြစ်သောကြောင့်ဘာစုတယ်အဲဒါဖြင့်သက္ကာရဏတွေပေါ်ခြင်းကပေါ်ဘာစုပေါ်လာပါလိမ့်ရှင်းမင်းတော့ဒါဖြင့်သက္ကာရဏပြည့်စရာဖတ်တော်လို့ပေါ်လာတော့ပြောတော့တာဖတ်တာလို့ဆိုတော့ဖတ်တာနဲ့အတူတကွာဖြစ်ပေါ်ဖြစ်ပဲနဲ့ပေါ်သောကြောင့်ဘာပေါ်လာတာဖြစ်ပြီးပြတဲ့ဒုက္ခစုဘောပေါ်ရှင်းမလားဘာသာပြည့်စရာဝေငါလို့ပေါ်ပြန်တော့လည်းဘာပေါ်တာဆိုကြမလဲတဏှာလို့ပေါ်လာပြန်တော့လည်းဘာဆိုကြမလဲဒုက္ခစုပဲဖြစ်ပြီးပြတဲ့ဒုက္ခစုပဲတဏှာဒီသူနဲ့ရှင်မရှင်ပဲတရားတွေနဲ့ကွာတွေ့ပေါ်တယ်တဏှာဥပါရံပေါ်ပြန်တော့လည်းဓမ္မတွေဘာစုပေါ်ပြန်တခက်ကံနေပေါ်လာပြန်တော့လည်းဘာစုပေါ်လာတယ်အဲ့ဒါတွေကိုတရားဓမ္မတွေကငါသူတစ်ပါးယောက်ျားမိန်းမတွေချင်မဆိုးတဲ့အတွက်ဟောဒီကစရည်ဒီဆုံးပါကွာငါဖျားသေးသေးချာချာမှားခဲ့ပါမယ်မင်းတို့ဘာမှအတွေးလွဲပြီးကြလားအယူဆမမှားပါနဲ့တော့ဒုက္ခခန္ဓာပါဟေးပေါ်ပလားစတော်တွေကတရားဓမ္မတို့အဆုံးအထိပါတဲ့တော့ဒုက္ခခန္ဓာဆိုတဲ့ပါဠိဟာရှင်းတတ်ပါလားဒါပြန်ဒကာဓမ္မတွေသဏ္ဍာန်မှာတစ်နေ့လုံးမြင်လိုက်တယ်ဆိုတော့မြင်သိပေါ်တာဘာပေါ်ပါလိမ့်မြင်သိပေါ်တာလည်းဒုက္ခပေါ်တာသဘောကျလားမြင်ပြီးလိုခြင်းမြန်တယ်လို့ပေါ်လာပြန်လေလိုခြင်းပြီးဆွေးလန်းမြန်တယ်ဆိုပြန်လားဆွေးလန်းတဲ့ဒုက္ခပေါ်လာတာပဲဆွေးလန်းတဲ့ဥပါဒံဒုက္ခပေါ်ဗျာဆွေးလန်းလို့အာထုတ်ပြန်တော့ရောအာထုတ်တဲ့စေနာဒုက္ခမပေါ်ဘူးလားဒါပြန်ဒကာဓမ္မတွေတသံနေရာလုံးပြိတိနေတဲ့ကစလိုက်တာသေသည်အဆုံးကြအောင်ဒကာရမတွေခန္ဓာကြီးတန်းနေတာဘာတွေများတန်းနေပါလိမ့်မလဲလို့မေးရင်ဘယ်နဲ့ပြောကြဒုက္ခတွေတန်းနေတယ်ဆိုတော့ဩဒုက္ခသစ္စာဆိုတာလူကိုယ်ရဲ့ကသေရတဲ့ဆိုတာကိုမှတ်ထားလိုက်ရတဲ့ပေါ်တဲ့စိတ်တွေလည်းဘာတွေဆိုကြရှင်းမလားဥက္ကမောရေဒီဥစ္စာဒိဋ္ဌိဖြုတ်ရှင်လို့တလောက်ချီးနေတာနော်အနုရာရကိုဟောခြင်းလို့ခန္ဓာဝကဗယံအပန်းယုတ်ဘာလိဓမ္မလာတဲ့အနုရာရမှာဒကာဓမ္မတွေဒီစကားလေးနည်းနည်းမှတ်လိုက်ချင်အနိစ္စဒုက္ခအနတ္တဖြစ်ပျက်ပြီးမြင်ပါရဲ့သားနဲ့နိဗ္ဗာန်မရဘူးအနိစ္စဒုက္ခအနတ္တဖြစ်ပျက်ပြီးမြင်ပါရဲ့သားနဲ့ဥက္ကမုံပါတဲ့အနုရာရဆိုတဲ့ယဟန်လေးကဖြစ်ပျက်ပြီးအနိစ္စဒုက္ခအနတ္တတွေမြင်ပါရဲ့သားနဲ့ဘာဖြစ်ဘယ်နဲ့ကြောင့်နိဗ္ဗာန်မရပါလိမ့်လို့ဖြစ်ပျက်တယ်မြင်ပါရဲ့သားနဲ့နိဗ္ဗာန်မမြင်ပါလိမ့်မရောက်ပါလိမ့်မရပါလိမ့်မလဲလို့မေးတော့ဒီဟာတွေကဒုက္ခသစ္စာလို့သူကမသိပဲနဲ့နေတော့ဒိဋ္ဌိမပြုတ်တာနဲ့ဥက္ကမောင်ရေမရပဲဖြစ်နေ
ဒါဖြင့်ဒကာဓမ္မတို့ဒိဋ္ဌိဖြုံးမှုဒီကားလို့ရှင်ဖြင့်ဒီဒုက္ခတန်းနေတာကြီးပေါ်ပြီးဒုက္ခတွေသိမှာဩငါသူပဲယောက်ျားမဟုတ်ပါလားဒုက္ခသစ္စာသာဟုတ်ပါလားရှင်ပြဒုက္ခသစ္စာသာဟုတ်ပါလားဆိုပြီးဒိဋ္ဌိပြုတ်ပြီးမှရှုမှသာလျှင်မဉ္ဇဏ်ဘုံဉဏ်ရနိုင်တယ်လို့မှတ်လိုက်ပါဒိဋ္ဌိမပြုတ်ဘဲနဲ့ဖြစ်ပျက်တယ်မြင်ညာတော့လေဒိဋ္ဌိပြုတ်ပြီးမှဖြစ်ပျက်တယ်မြင်ဒါယနေ့ညတရားဓမ္မတွေစတင်ပြီးဒါဝိထုသက်သေးသာရကမြင်ကွာထုတ်ပြီးဒီကာလဘုရားကိုယ်တိုင်တော်ကိုယ်ရဲ့ဒီမဟာလူကဒိဋ္ဌိမပြုတ်ဘဲနဲ့ရှိနေလို့ဒိဋ္ဌိပြုတ်အောင်ဟောမှပဲဆိုမှခရီးပေါက်သွားတာတွေဥက္ကံပေါင်းဧကံဖြစ်နေတယ်ဒါပြန်တရားဓမ္မတို့ဖြစ်ပြည့်ရှိမှုနဲ့ဒိဋ္ဌိဖြုံမှုနဲ့ဘုရုရှေထားကြမယ်ဒိဋ္ဌိဖြုံမှုရှေထားပြီးကာလမှာဖြစ်ပြည့်နောက်မှရှုပါဒါလုက္ကမမှာတင်းနံပအကောင်းဆုံးမှာခြင်းပဲသတိပေးခြင်းပဲလို့မှတ်လိုက်ချမ်းပါရှုစွာပါလို့ဟာဒိဋ္ဌိဖြုံပြီးမှပါရှုရဖြစ်ပြည့်ရှုရဒိဋ္ဌိညာနဲ့ကပြုတ်ပြီးတော့မှပါလို့ရမလား gain ဒါကြောင့်ဆရာဘုန်းကြီးကယနေ့ညတရားဓမ္မတွေကဲတင်တဲ့အတိဘေကဩဒါရီယပြိသိနေတွေကစလိုက်တဲ့ရုပ်ဒီနန္ဒီတောက်လျှောက်ပေါ်ပြီးကလာလာလိုက်တာတွေတရားဓမ္မတွေနဲသလားဗျာဒါတွေဘုရားကဘာလို့ဆိုလိုက်ပါလိမ့်ဒုက္ခစုတွေပေါ်တာကွာတရားဓမ္မတွေဘာတွေပေါ်တယ်လို့ဟောပါလိမ့်ဒုက္ခစုတွေပေါ်တယ်လို့ဟောတော့ကြောင့်အော်ဒီတဲ့ယောက်ျားလည်းပါဘူးမိန်းမလည်းပါဘူးငါလည်းပါဘူးသူလည်းပါဘူးတရားဓမ္မတို့ပါသေးလားပါဘူးဒါတွေပါနေပါလားဒုက္ခအစုပဲပါတယ်ဆိုတော့တရားဓမ္မတွေခန္ဓာကိုယ်တွေပေါ်ကျင်တာပေါ်ငါသူတို့ယောက်ျားမိန်းမမပေါ်လားပါတယ်ကပေါ်ပါလိမ့်ဒုက္ခအစုတွေကပေါ်တယ်လို့သိနေတော့မှဒါတွေရှုစွာပရိစ္ဆေသမုပ္ပါဒေဝနာတော်ကြီးသိထားတော့မှဩငါရသနာမှာယောက်ျားမင်းမမပါဒုက္ခသစ္စာသာထပ်ပြန်ကြလေလေပေါ်နေဤဆိုတာသေးသေးရှားရှားမှတ်ပါရှင်းမလားယောက်ျားမင်းမပါလားပါပါပြိသိရင်နေရစိုက်ကြဘာသစ္စာတွေလို့ဘုရားဟောတော့ကြီးကြီးလေနောက်ဆုံးပိတ်ဘာဟောလိုက်တော့ဒုက္ခခန္ဓာသာသမှုရောဟောသည်ဒုက္ခခန္ဓာသာဒုက္ခစုဤသမှုရောဖြစ်ခြင်းသည်ဝါဖြစ်ခဲ့ခြင်းသည်ဟောသည်ဖြစ်ဥက္ကမောင်တို့တရားအစ်တို့ခြေနပ်ပါလားဘာတွေဖြစ်တယ်ဒုက္ခအစုတွေဖြစ်ဖြစ်လာတယ်ကွာမင်းတို့ပြိတ္တိနေတွေကကြားတယ်ဘာမှမယုံဘူးဒုက္ခအစုကြီးသာတန်းဖြစ်နေတာပဲနောက်တစ်ခါပတ်ပြန်တော့လည်းဘာတန်းဖြစ်တော့မျိုးလုံးဘုကပြိစ္ဆာသမုပ္ပါလာတော့လည်းဘာတယ်တော့နာဘုကပြိစ္ဆာသမုပ္ပါလာပြန်ကောနှာခေါင်းဘုကပြိစ္ဆာသမုပ္ပါလာပြန်ကောအဲလျှာဘုကလာပြန်ကောကိုယ်ဘောက်ကလားမနှောဘောက်ကလားဘယ်ဘောက်ကလားလားခမည်းတော်သန္တန်ဘာတွေပေါ်လိမ့်ရှိဒါဖြင့်ဥပ္ပမောင်တို့တကားသေးတို့စောစောကရေဆရာဘုန်းကြီးကရှင်းထားတဲ့အတွက်ဩငါတို့သန္တန်စကျင်တာကစပေါ်ကျင်တာကပေါ်ပေါ်သေးဒုက္ခအစုပဲဆိုဖြင့်ပုဂ္ဂိုလ်သတ္တဝါယောက်ျားမင်းမပါသေးရဒီလိုမပါတာသိပြီးတော့မှနောက်မှဘုန်းကြီးကဖြစ်ပြအရှုခိုင်းတယ်သဘောပါဒါတွေဘာပါသေးတယ်ဒီထက်ပါရဘာပါလဲဟောဒါလည်းဒါလည်းဘာသစ္စာလဲဒီဘက်ကနှစ်ခုရောဒီဘက်တရားအစဉ်တိုင်းပေါ်တာရောခင်ဗျားတို့စားနေတော့စားစိတ်ကလေးပေါ်တော့အိတ်နေတော့အိတ်စိတ်ကလေးပေါ်ပြန်အဲနားနေတော့နားချုပ်တဲ့စိတ်ကလေးပေါ်လာတော့စားနေတော့အဲဒါကရားနေပြန်တော့ရားစိတ်ကလေးပေါ်တော့နားပြန်တော့နားစိတ်ကလေးပေါ်တယ်ဝန်ပါတဲ့စိတ်ကလေးပေါ်တော့ဟာဥပ္ပမပေါ်သေးပါတဲ့တော့အဲဒီလိုသိထားတော့မှဒိဋ္ဌိကပြုတ်ဒိဋ္ဌိကပြုတ်ပြီးဒုက္ခသစ္စာသာရှိသေးငါသူတော်ရောကြာမင်းမမရှိဆိုတာသိကြပါလားဒုက္ခသစ္စာသာငါသူတော်ရောကြာမင်းမမရှိဘူးဆိုတာသိကြပါလားအဲ့ဒါသိကြတော့မှဩဖြစ်တည်းပါသစ္စာဘုရားကပြောဖယားကပြောတယ်ဒါကဖယားကပြောတဲ့အခါကျတော့ဒုက္ခသစ္စာလို့ပြောထားလိုက်တဲ့ဖြင့်မိမိတို့သဏ္ဍာန်ဖြစ်ရဒုက္ခတွေသာပေါ်တယ်ဆိုတာသိတဲ့ဖြင့်ဖ
ဘုန်းကြီးတို့ဒကာဓမ္မဒီမှာငါသူတို့ယောက်ျားမင်းမဂျာမထိုးပါနဲ့တော့နော်ရှင်းညလားငါသူတို့ယောက်ျားမင်းမဂျာမထိုးပါနဲ့တယ်လို့ဥပအောင်လို့သတိပေးလိုက်ပါတယ်မပေးတယ်မူလားဒီကကြည့်လေကရာဘာသစ္စာနဲ့စအလင်ဘာသစ္စာတွေပေါ်တော့အဲ့ဓာရီအကုန်မရှင်းမလင်းမနေမှာဆိုတဲ့တည်းဘုရားကနေကုန်ချုပ်ပြောလိုက်တယ်ဧဝမေတ္တတဲ့ဒီကစပြီးအကုန်ဖြစ်လာတယ်မင်းတို့သောလျှောက်ဒီဘဝအကုန်ဖြစ်လာတာဒုက္ခခန္ဓာကသမှုရောဟောတိဒုက္ခစစ်တွေဖြစ်နေတာပဲကွာပုဂ္ဂိုလ်သတ္တဝါပါသေးလားပါပါသိကြပါလားကောင်းပြီဒါကဒုက္ခသစ္စာဖြစ်ပုံကိုပြလိုက်တဲ့ဖြင့်ဥက္ကမောင်ပါကွာသွားတယ်ပြုဇံရန်ပါကွာဒိဋ္ဌိကွာဒီဘက်ကဓမ္မတွေဒီထဲငါသူတော်ယောက်ျားမင်းမဒီနာယုတ်တဲ့ငါသူဘယောက်ျားမိမမပါပါရှိပါလေဒုက္ခဖြစ်တာရှိတာပဲသဘောကြပါကောင်းပြီဒါဖြင့်ဒီဘက်ကပေါ်ကျင်တာပေါ်ပေါ်ရာဟုသည့်ဘာသစ္စာအင်းဘုရားများပြောပါလေမလုံးမေးတဲ့ဘုရားပဲလို့ပြောတော့ဒုက္ခခန္ဓာသမုဒယဟောတိဆိုတော့ဒီလိုမှအကွက်ကြကြစိအောင်မပြောရင်ဥက္ကမောင်ရတာရှားရနေမှာကိုယ်တဏ္ဏဖြစ်တာဒုက္ခကြီးပဲလို့ဘယ်သူမှသိမှာမဟုတ်ဘူးအခုတော့ပြင်မျက်လုံးလေးဖွင့်လိုက်ဖွင့်စိတ်ကလေးပေါ်ရင်ပါလားနားလေးကြကြားစိတ်ကလေးပေါ်လိုက်အခုတဏ္ဏပေါ်ကျင်တာပေါ်ပြာပါလေအဲမနောတဏ္ဏပေါ်သေးဒုက္ခသစ္စာကွာလို့ပြောလိုက်တော့ပုဂ္ဂိုလ်သတ္တဝါငါသူတို့ဝါရောက်ကြမိမှပါသေးရဲ့ရှင်းမလားပြိတိနေတဲ့ကစိုက်တာသေးသေးတောင်ဘာသစ္စာဤတန်းထွက်အာဒါဖြင့်ဒီနေ့ဒကာဓမ္မတွေသိကျေစုများသွားပြီသိကျေစုများသွားပြီဒကာဓမ္မတွေအချူကယူစိုက်ပြီးတော့မှတ်ပါဒီဟာကမသိသေးနဲ့ဟောစိတ်ကလေးပေါ်လာဖြစ်ဖြစ်ဝေဒနာလေးပေါ်လာဖြစ်ဖြစ်ပညာလေးပေါ်လာဖြစ်ဖြစ်ဆိုတော့ဆရာဘုန်းကြီးကယူခိုင်းလို့ယူတာဘုရားကယူခိုင်းလို့ယူတာမှန်ပါတယ်ယူရမှာတို့တော့ရှင်းနောက်လွဲနေတယ်ရှင်းမလားဘာလွဲနေရှင်းကဘာထားရမှာဒိဋ္ဌိဖြုတ်ပြီးတော့မှနောက်ကဝိပဿနာလိုက်ရဒိဋ္ဌိကိုအရင်ဖြုတ်ဝိပဿနာယူတာနောက်ထားကရှင်းမလားဒိဋ္ဌိကိုဝိပဿနာယူတာကိုအဲဒီလိုအစဉ်တည်းသွားလို့ရှင်းဖြင့်မဉ္ဇဉ်ဘုံညာအလွယ်တကူနဲ့ရပါတယ်ဆိုတာဆုံးဖြတ်ချက်ချပါတော့ရှင်းမလားဒါဖြင့်ယနေ့တရားမှာဘုန်းကြီးတို့ဓမ္မတွေဘာရှိတိုင်းဘာနောက်ထားရမှာလိမ့်မလဲဆိုတာတပွဲလုံးဆုံးဖြတ်ချက်ချစမ်းပါတယ်လို့ဝိပဿနာနောက်ထားရရှင်းမလားဒိဋ္ဌိဖြုတ်တာကိုဝိပဿနာကိုတော့ပြီနော်ဒိဋ္ဌိဖြုတ်ခြင်းတော့ကိုယ်ခန္ဓာကြီးကတန်းကြည့်ရကိုယ်ခန္ဓာပေါ်တဲ့ဓမ္မတွေတန်းပြီးဒီကလာဥက္ကမောင်တို့ဒကာသစ်တို့ဥဇံရင်တို့ကြည့်ကြနော်ပေါ်လာတာဟူ၍ကိုယ်ခန္ဓာကြီးဟာတစ်ခုပြီးတစ်ခုတော့ပေါ်နေမှာပဲဆိုတာမသေးကြလားပေါ်လာတာဟူ၍ဘာသစ္စာအင်းဘယ်မှာတော့ယောက်ျားပေါ်လာတာမိန်းမပေါ်လာတာဟုတ်သေးရဲ့ဒီတွေကသူတို့ဖြစ်တာလေဒကာဓမ္မတွေကပေါ်လာတာလေသိတာနဲ့ပဲဒိဋ္ဌိကပြုတ်နေပြီပြုတ်သေးဘူးလားငါသူတော်ယောက်ျားမင်းမပေါ်တဲ့ထက်ပါသေးလားဘုရားကလည်းပါဆိုလိုက်တော့ဒုက္ခခန္ဓာသာသမှုရောဟောတိဒုက္ခခန္ဓာကဒုက္ခအစုသမှုရောဖြစ်ခြင်းဒီဟောတိဖြစ်ဒုက္ခအစုကြီးမင်းတို့ဖြစ်လာတာကွာရှင်းမလားဘာဖြစ်လာတာလဲဒုက္ခအစုကြီးဖြစ်လာတာဆိုတာသိကြပါလားအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေဒုက္ခစုကြီးကိုယ်ခန္ဓာကိုပြိဿရေနေတဲ့ကစပြီးဒီကလည်းယခုလိုဘုရားရှင်ချိန်ကြအောင်ဘာပဲပေါ်ပေါ်ဒကာသစ်တို့ဥဇယင်တို့အင်းဥက္ကမောင်တို့ဘာတွေပေါ်တယ်ဆိုကြမလားဒုက္ခသစ္စာပဲပေါ်တယ်ဆိုတာသိကြပါလားယောက်ျားလေးမိုးဖွားလာသလားလို့မေးရင်ဘယ်နဲ့ဖြေကြပါဒုက္ခသစ္စာပေါ်လာတာပဲယုံနာလေးပေါ်လာတာပဲဘာသစ္စာတော့မင်းမလေးထွန်းကားလာကြလားလို့မေးရင်မနဲ့ပြောကြစားခြင်းနဲ့စိတ်ကလေးပေါ်လာတယ်ဆိုတာရောအိတ်ခြင်းနဲ့စိတ်ကလေးပေါ်လာတယ်ဘဝခြင်းနဲ့စိတ်ကလေးပေါ်လာတယ်ဒုက္ခသစ္စာတရားဒုက္ခသစ္စာပေါ်တာဒီလိုသိထားတော့မှဒကာဓမ္မတွေဘာပြုတ်သွားပါဩော်ဒါဖြင့်ဆရာခွန်ကြီးကဒ
ဒိဋ္ဌိပြုတ်ရှေ့သာဝိပဿနာနောက်သားပါသတိပေးလိုက်တယ်ဒိဋ္ဌိပြုတ်အောင်ဝိပဿနာကိုနောက်သားရှုရဒါဖြင့်အာလုံးကဓမ္မတွေဒိဋ္ဌိပြုတ်တာကိုရှေ့သားရမယ်ဆိုရလေဒီခန္ဓာကြီးပေါ်လာတဲ့ဖြစ်စဉ်မသိလို့ရှေ့ရင်လေဒိဋ္ဌိကပြုတ်ပါပေါ်လာကြီးဖြစ်ပေါ်လာတဲ့ဖြစ်စဉ်ကိုပေါ်တိုင်းပေါ်တိုင်းမသိရင်ဒိဋ္ဌိပြုတ်ပါဒါကြောင့်ဒိဋ္ဌိဖြုတ်ခြင်းရင်ပရိစ္ဆသဘောကဖြစ်စဉ်ကိုရှေ့ထားပါပေါ်လာကြဒိဋ္ဌိဖြုတ်ခြင်းရင်ဘာရှေ့ထားရမလဲပရိစ္ဆသဘောကဖြစ်စဉ်ကြီးကိုခန္ဓာရဲ့ဖြစ်တာတွေကိုရှေ့ထားသိရပါလိမ့်မယ်ပေါ်ကြဒါဖြင့်ဓမ္မတို့ဝိပဿနာမရှိမီပါလို့ရမလဲဒိဋ္ဌိမဖြုတ်ခင်ကိုယ်ခန္ဓာဖြစ်စဉ်ကိုသိရမယ်ဒိဋ္ဌိမဖြုတ်ခင်ဒါနောက်ကနေပြန်ပြောပြန်တယ်ဥက္ကမောင်ကျေနပ်ကြလားဘောထောင်းလိုက်ကျေနပ်ကြလားကောင်းပြီဒါပြန်ဥပါဒနာမရှိခင်ဘာလုပ်ကြမယ်ဒိဋ္ဌိမဖြုတ်ခင်သိမှုဘယ်ဟာကိုရှေ့ထားရမယ်ခန္ဓာပရိစ္ဆေသမုပ္ပါကြီးကိုပေါ်တိုင်းပေါ်တိုင်းသတိထားရမယ်သဘောကျခန္ဓာပရိစ္ဆေသမုပ္ပါပေါ်တိုင်းပေါ်တိုင်းအဲ့ဒါကပရိစ္ဆေသမုပ္ပါဒ်သိမှဒိဋ္ဌိပြုတ်တယ်ဒိဋ္ဌိပြုတ်မှဥပါဒနာရှုလို့ရတယ်ဥပါဒနာဒိဋ္ဌိပြုတ်ပြီးဥပါဒနာရှုမှမဉဏ်ပေါ်နိုင်တယ်ဒီတိုင်းရှုလို့မပေါ်နိုင်ဘူးလို့မှတ်လို့ရမ်းပါဒါဒီနေ့ဟာတော်တော်ရေးကြည့်တယ်နေဥက္ကမောနောက်ကဒကာဓမ္မတွေသံမြင်ညာလို့မှတ်မနေနဲ့နော်သံမြင်ညာလို့မှတ်မနေနဲ့ရောက်လာပြည့်ပြည့်ဥပါဒနာရှုဆိုတာဒီလူသေးတယ်ဆိုတာမှတ်ပါဘာကြောင့်လုံးလုံးမေးတဲ့အခါကျတော့တကယ်တို့ဥက္ကမောင်တို့ဖြည့်နိုင်မလားဒိဋ္ဌိမပြုတ်ခဲနဲ့ရှုခိုင်းလို့ရှင်းမလားရောက်လာဖြစ်ဖြစ်ရှုกว่าမကန္နာရင်ဖြစ်ဖြစ်ဒီရှိသားပဲအဲ့လိုရှုခိုင်းတော့ကိစ္စပြေးပါမလားလို့မေးတော့ဘယ်နဲ့ဖြေကြလဲဘာလို့နေဒိဋ္ဌိမဖြုတ်ဘူးဒိဋ္ဌိဖြုတ်ခြင်းတော့လည်းဘာလို့သိမှဒိဋ္ဌိဖြုတ်သလိုခန္ဓာပရိစ္ဆေသမုပ္ပါဖြစ်စဉ်ကြီးတကားတဲ့ဥဇယင်တို့သိမှပြုတ်ပါတယ်။နမောယင်ပြုတ်ပါ။ဒါဖြင့်တရားဓမ္မတွေကိုယ်ခန္ဓာကိုယ်ခန္ဓာထဲမှာရှိတဲ့တရားတွေမှာပေါ်တာမသိလို့ရှင်ဖြင့်ဒိဋ္ဌိကအဲဒါပေါ်လာသိငါဆွဲဆွဲမယ်ဆိုတာမသိကြဘူးလား။ငါဆွဲဆွဲတိုင်းဆွဲတိုင်းလည်းဝိပဿနာရှုနေတော့ဥက္ကမောယေဖြစ်ပြတည်တော့တွေ့ရင်ငါကပြုတ်ကြလား။မပြုတ်တော့ဝိပဿနာရှုရင်ရှုညာတော့လေဒိဋ္ဌိမပြုတ်ရင်မဉ္ဉံဖုံညာမရနိုင်ပေါ်ကြဒိဋ္ဌိမပြုတ်ရင်ဒါဖြင့်ပြန်မေးတယ်ကဓမ္မတို့ဝိပဿနာမရှုမီပါလို့ရမလို့ဒိဋ္ဌိပြုတ်အောင်ဘာနားလဲရမလို့ခန္ဓာပရိစ္ဆေသမုပ္ပါဒ်ဖြစ်စဉ်နားလဲရမယ်ဆိုတာပေါ်လာကြဒါအစင်ကြိုက်ပြောနေတယ်အစင်ကြိုက်ပြောနေတယ်ဒကာဓမ္မတို့ဘာပြောနေကြလဲဒီစင်ကိုလွတ်လို့အနုရာဓပါရကတိတို့ဥက္ကမောင်တို့ဥဇံရင်တို့မဉဏ်ကိုမရဘူးဖယားစီမှာနေယူပြီးလုံနေတာကိုပဲဖယားကြောင့်နဲ့ကပ်ပြီးလုတ်တဲ့အနုရာဓကိုတော်လေးကိုမရနိုင်လို့ဖယားကပြင်ပေးရဒိဋ္ဌိအရင်ဖြုတ်ပေးရအရင်လုံနေတယ်သုံးလျှော်ပြီးဒီကလာဒိဋ္ဌိဖြုတ်ပေးရရှာတယ်ဆိုတာဘောသဘောကျ gain ဒါဖြင့်ဒကာဓမ္မတို့ဒါကခန္ဓာထဲမှာတခုသောဓမ္မပေါ်လာလို့ရှိရင်ဆက်တန်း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 မသွားဘူးလားအဲ့ဒါဘာသစ္စာတွေပေါ်လာဒုက္ခသစ္စာတွေကြီးပေါ်လာတယ်လို့ပေါ်တိုင်းပေါ်တိုင်းသိနေတော့ဒိဋ္ဌိကဘယ်ခုမဲခိုးနိုင်ကြရရှိသေးရလားအဲ့ဒါဒိဋ္ဌိခိုးနိုင်ကြမရှိတော့မှဒကာဓမ္မတွေတဲ့ဒိဋ္ဌိခိုးနိုင်ကြမရှိတဲ့အချိန်ကြတော့မှဝိပဿနာရှုလိုက်တဲ့အခါကျတော့ဒိဋ္ဌိပြုတ်ပြီးရှုတဲ့အတွက်မကြခင်မဉဏ်ရသဘောကျဒိဋ္ဌိတန်လန်းနဲ့ရှိရင်ဖြင့်မရနိုင်ဘူးဆိုတာသိကြပါလားကောင်းပြီဒါဖြင့်ရှေ့ကိုတဆင့်တကြအောင်ဆိုဒကာရမတွေဒါကဒုက္ခဖြစ်တာတော့သိသွားပြီဝိညာဉ်ဖြစ်တာလည်းဘာသစ္စာဖြစ်တော့နာယုတ်တွေဖြစ်တာသဘာလာယနာတွေဖြစ်တာအဲသဘာဖတ်တွေဖြစ်တာဝေဒနာတွေပေါ်လာတဏှာတွေပေါ်လာဒုက္ခသစ္စာတွေပေါ်လာကြည့်ပုဂ္ဂိုလ်သတ္တဝါပေါ်လာပါသေးတယ်အဲပုဂ္ဂိုလ်သတ္တဝါပေါ်လာရင်ဥပါုံဒုက္ခဒီဒိဋ္ဌိဝန်လာလိမ့်မယ်နော်ပေါ်တဲ့ထဲမှာပုဂ္ဂိုလ်သတ္တဝါပါသေးရဲ့တခါကြည့်ပါဦးဥပါဒံပေါ်ပြန်တော့လား
ကံပေါ်ပြန်တော့ဂိုင်းဒါဒုက္ခဒေါမနသတွေပေါ်ပြန်တော့ဒါဖြင့်ဒကာဓမ္မတွေသဏ္ဍာန်ပေါ်ကျင်တာပေါ်ဗာရီများပေါ်ပါလေဒုက္ခသစ္စာကပေါ်တယ်ဆိုတော့ရှိတာကလည်းနာယုတ်နာယုတ်ကလည်းဒုက္ခသစ္စာနာယုတ်ကြောင့်ဖြစ်တဲ့ဖတ်တာတွေအသလာယနာတွေအောင်ဒါတော့ဖြင့်ဒကာဓမ္မတွေတသံတရားလုံးဗာရီတန်းလာခဲ့ကြတယ်ဒုက္ခသစ္စာတွေတန်းလာခဲ့ကြတာပဲဆိုတာသိကြပါလားဘုခမောင်ရေဒီနေ့လေးလေးစားစားမှတ်ဆောင်ပါဦးအားလုံးတရားဓမ္မတွေနော်ကောင်းအောင်ဟောတဲ့တရားမဟုတ်ဘူးမဆိုင်ဖို့ဆိုင်အောင်ဟောနေတဲ့တရားလမ်းစဉ်မှောင်ဟောနေတဲ့တရားလို့သုံးဖြတ်ချက်ချကြပါနော်လမ်းစဉ်မှောင်ဟောနေတဲ့တရားဆိုတာကိုသိကြပါတိုင်းတကရှေ့တဆင့်တကြအောင်လို့တရားဓမ္မတွေဩဒါဒုက္ခဖြစ်တာတွေကဒဂါရမတွေတဏ္ဏဘာပဲဖြစ်ပေါ်ဖြစ်ပေါ်လာဘာသစ္စာတွေဖြစ်ပေါ်လာပါလိမ့်။ gain ဒုက္ခသစ္စာတွေဖြစ်ပေါ်လာတယ်ဆိုတော့ရှင်းရောပေါ့ဗျာ။ပေါ်လာပြီပါတဲ့။ဒုက္ခသစ္စာပေါ်လာတယ်။သဘောကျပြီနော်။ဒုက္ခသစ္စာပေါ်လာလို့ရှင်ဖြင့်သမှုရိယအကြောင်းကင်း၍ဒုက္ခကိုပေါ်နိုင်ပါမလား။မပေါ်နိုင်တော့ဝိညာဉ်ကြောင့်ဘာဖြစ်တော့မဝိညာဉ်ကြောင့်နာယုတ်ဖြစ်တယ်ထားပါလားသဘောကျဝိညာဉ်ကဖြစ်เสียကဲဝိညာဉ်ကသမုဒိယသေစာနာယုတ်ကနာယုတ်ကြောင့်သာလာတာပေါ်တယ်ဆိုတော့နာယုတ်အကြောင်းဆိုသောကြောင့်သူကသမုဒိယသေစာအင်းသာလာရနာကအင်းဒါဖြင့်ဓာဒုက္ခသေစာတွေဟူပြီးသမုဒိယကြောင့်ဖြစ်တာကြီးလို့မှတ်လိုက်ခန္ဓာကိုယ်ရင်ပေါ်တဲ့ဒုက္ခသေစာဟူပြီးဘယ်နှကြောင့်ဆိုမလဲအော်ဒါဖြင့်သောသောစီစီကပဲသစ္စာနှစ်ပါးသိပြီ။ရှေ့ကြောင်းသမှုရိယနောက်ကျိုးဒုက္ခလုံးမှလိုက်။ရှေ့ကြောင်းကနောက်ကျိုးတွေဟူပြီးကဒုက္ခဒီပဲလက်ပတ်သွားမယ်ဆိုတော့အကြောင်းကျိုးအဝိုင်းကြီးမနေပဲဘူးလား။အဲ့တော့ဒုက္ခနဲ့သမှုရိယကလက်နေတယ်ဆိုတာသိကြပါလား။ဒုက္ခနဲ့သမှုရိယကလက်နေတာသိကြတော့မှဩတို့တသံတရားလုံးငါးပါးဖြစ်ခဲ့ပါလိမ့်မလို့ယခုငါးပါးဖြစ်နေပါလိမ့်မလဲဆိုတော့ဝိသေကိစ္စရှိသေးရဲ့ငါးပါးဖြစ်နေပါလို့အိုးဒုက္ခကြောင့်သမှုရိယသမှုရိယကြောင့်ဒုက္ခဖြစ်နေတယ်ဒါပဲမှတ်လိုက်တော့သဘောကျပဲသမှုရိယကြောင့်ဟောဝိညာဉ်ဤဥပါသမှုရိယကြောင့်နာယုတ်ဤဥပါဘာလဲနာယုတ်ဤဥပါသမှုရိယကြောင့်သာလနာဤဥပါကဲတရားဓမ္မတွေတသံတရားလုံးဘာနဲ့ဘာဖြစ်လာခဲ့ကြတယ်သမုဒိယနဲ့ဒုက္ခဖြစ်တယ်ဆိုတဲ့ပြင်ပုဂ္ဂိုလ်တ attva ကငခုရင်းမပါဘူးပါသေးရဲ့အဲ့ဒီလိုမပါတာသိရတော့မှဘုန်းကြီးတရားဓမ္မတွေမှာဩယခုတရားစတာနိုင်ဝဲရှိသွားပြီဒုက္ခနာမှာတသံတွေအားလုံးဒုက္ခသမုဒိယသာဖြစ်ခဲ့တယ်ဆိုတာပေါ်လာပေါ်သေးဘူးသမုဒိယဒုက္ခကတသံတွေအားလုံးပါဖြစ်ခဲ့ကြသမုဒိယနဲ့ဒုက္ခကြီးဖြစ်ခဲ့တယ်ဆိုတာသိကြပါလားသမုဒိယကဒုက္ခဖြစ်ကြောင်းဒုက္ခကဒုက္ခဖြစ်ကျိုးသိကြကြတပည့်တော်လူတွေနဲ့တွေမြမာရင်းများဖြစ်ခဲ့လေရောလားခရာလို့ဆိုတာသမုဒိသစ္စာနေရနေမင်းတော့ဖြစ်ရမှာပဲတကယ်ရှိနေပြောရလို့ရှင်ဖြင့်လူလည်းမတွေ့ပါဘူးနာလည်းမတွေ့ပါဘူးဒီကရမသမုဒိယနဲ့ဒုက္ခလဲနေတာပဲဘယ်လိုဆုံးဖြတ်ချက်ချမ်းသေးသေးချာချာမှတ်ပါဒကာရမတို့တသံတရားလုံးကဆွဲလာတဲ့ဒိဋ္ဌိဖြုတ်နေတာ။ဘာတွေဖြုတ်နေပါလဲ။တသံတရားလုံးဆွဲတဲ့ဒုက္ခယခုဘဝပေါ်လာတဲ့တရားတွေသိလို့ရှိရင်ဒါလည်းဒိဋ္ဌိဖြုတ်တာပဲ။ယခုဆွဲမဲ့ဒိဋ္ဌိလည်းဥပါအောင်ဘာလုပ်လိုက်တာတော့။ဥက္ကမံဘာလုပ်လိုက်တာတော့။နောက်ကဒကာရမတွေဒီဒိဋ္ဌိရှိရတဲ့ဒကာရမတွေဒိဋ္ဌိရှိရတဲ့ဝိပဿနာရှိဘယ်တော့မှမဉဏ်ဖွဉဏ်မရ။သဘောပါဒိဋ္ဌိရှိရင်လည်းဥပါဒနာဖြစ်ပြတည်မြင်မြင်မမြင်မြင်မြင်နိဗ္ဗာန်မရသဘောကျဖြစ်ပြတည်မြင်မြင်မမြင်မြင်မြင်ဒိဋ္ဌိသာရှိနေရင်ဒိဋ္ဌိညာထဲမှာမပြုတ်ခဲ့တော့မရနိုင်ဘူးဆိုတာအသေးချာမှတ်လိုက်စမ်းပါယနေ့ရှင်းရှင်းလင်းလင်းပေါ်ပါလားကောင်းပြီဒါဖြင့်တသံတရားလုံးဘယ်သစ္စာနှစ်ခုနဲ့နေခဲ့ကြလဲဒီဘဝကြတော့ဗာရမီနေပါလေသမုဒိယနဲ့ဒုက္ခနဲ့ပဲနေရပါတယ်ခင်ဗျာရှေ့အကြောင်းကသမုဒိယနောက်ကျိုးကဒါတခါ तू ကရှေ့အကြောင်းဖြစ်ပြန်တော့ဒါကနောက်ကျိုးဖြစ်ဘူးလားဟမ်ရှေ့အကြောင်းကပါပါလိမ့်
ကသူစီကဘာလဲနာကြောင့်ဖတ်တာဖြစ်တယ်ဆိုတော့ကြောင့်ပါတော့ကြောင့်ဘာလဲနာကရှေ့ကြောင့်ဖြစ်ပြန်တယ်ဖတ်တာကနောက်ကျိုးဖြစ်ပြန်တယ်ဆိုတော့သမှုရိယနဲ့ဒုက္ခကံကလာဘူးလားဒါကလောဘသမှုရိယကိုဆိုသည်မဟုတ်ဖြစ်ကြောင့်ဖြစ်ကြိုးကိုဆိုသည်လို့မှာရှင်းမလားဘာဆိုတာပါလိမ့်ဖြစ်ကြောင့်ဖြစ်ကြိုးကိုဆိုနေတာဆိုတာသိကြကြဘူးလားဒါဖြင့်ဒကာရမတို့ဘုရားများစွာတန်တရားက ဘာရမြတ်ဖြစ်ခဲ့ကြ။အော်ယခုဘာနာယခုလည်းဘယ်လိုများနေကြပါလဲ။သမုဒိယနဲ့ဒုက္ခနဲ့လှည့်နေတာပဲ။သိကြကြ။ဘုရားကဘယ်နဲ့ဟောတော့။ဟော။ဒုက္ခခန္ဓာသာရေဒုက္ခအစုရေသမုဒိယရေဒါပဲဖြစ်တယ်ကွာ။ပေါ်သေးဘူးလား။ဒုက္ခခန္ဓာသာသမုဒိယောသမုဒိယမပါဘူးလား။အဲ ဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဖြစ်ကြိုးပဲရှိတယ်တဲ့မင်းတို့ဘာမှမပါဘူးတဲ့။ရိမ့်မိဗလား။ဒုက္ခဖြစ်ကြောင်းရယ်။ခင်ဗျားတို့ခန္ဓာကိုယ်ထဲမှာဘာတွေပါလိမ့်။ဘာတွေသမီးတွေများပါနေသေးလား။ပါပါ။ဘာတွေများပါပါလဲ။ဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဖြစ်ကြိုးပဲပါပါတယ်တရားဓမ္မတို့။ဟင်ယောက်ျားလေးမွေးလာတော့ကျွတ်တော့ဖြစ်မင်္ဂလာရှိလိုက်တာလို့ဆိုကြမလား။ဘာတွေပေါ်လာတ
သဘောကျတာမင်္ဂလိရဲ့သမှုရိသ္သာနေရနေပြီးပြောညာတော့လဲတကယ်ရှိကတော့ဘာတွေပေါ်လာပါလဲဒုက္ခဖြစ်ကြောင်းကဒုက္ခဖြစ်ကျိုးပဲဒဂရမရေဓမင်းစားနေမှတန်တဲ့စိတ်တွေမျိုးမျိုးပွားတာတွေလဲဘာတွေပါလဲသာနာသမီးနဲ့ဆွေနှမျိုးနဲ့မတည့်တဲ့စိတ်တွေပေါ်လာပြန်တော့ဘာတွေလဲဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဖြစ်ကျိုးတွေသာပေါ်နေတော့ပုဂ္ဂိုလ်တ attva ပေါ်တဲ့အချိန်ပါသေးလားဒါဖြင့်ဒိဋ္ဌိပြုတ်ပလားအသိနဲ့ပြုတ်ပလားအဲအသိနဲ့ပြုတ်ပြီးတော့မှရှုပါဥက္ကမောင်ပါရဲ့ဗျာအသိနဲ့ပြုတ်ပြီးဒီကာလမှာရှုနဲ့ပြုတ်ရမှာကိုဗျာရိပ်မိပလားအသိနဲ့မှပြုတ်လို့ရှိရင်ဖြင့်အရှုနဲ့ရှုနေလို့ရှိရင်ဖြင့် तू ကတန်လန်းတန်လန်းနဲ့နောက်ကပါနေသောကြောင့်ဖြစ်ပျက်တည်မြင်ရတဲ့ဒဂရမတွေအနုရာဓနိဗ္ဗာန်မရဘူးသဘောကျလားဖြစ်ပျက်တည်မြင်ရတဲ့အနုရာဓနိဗ္ဗာန်မရဘူးသန္ဓနိဗ္ဗာန်မရဘူးသဘောကျတယ်ဖခင်လက်ထက်ကကိုတော်ရင်တော်သဘောပါကြခဲ့တာဖြင့်ရှင်းပိုင်းမှာတော်တော်ရှင်းပြီရှင်းမိမဲ့တာကသမုဒိယနဲ့ဒုက္ခပဲဒကာဓမ္မတွေသန္ဓနားလည်သေးတယ်နော်ရှင်းဖြစ်တာကဘာပါလဲနောက်အကျိုးပေါ်လာတာဟမ်နောက်အကျိုးကတခါအကြောင်းပြန်ဖြစ်ပြန်တော့သမုဒိယသူ့ကြောင့်ရှေးရှေးတရားပေါ်ပြန်တော့အတူကတခါအကြောင်းပြန်ဖြစ်ပြန်တော့အင်းသူ့ကြောင့်ဖြစ်ပေါ်တဲ့အကျိုးကဒီလိုလှဲ့သွားပါတဲ့ဒကာဓမ္မတွေတသံတရားလုံးယခုဘဝတသက်လုံးဘာတွေသာခန္ဓာနဲ့ပေါ်နေပါလိမ့်ယောက်ျားတွေမိန်းမတွေပုဂ္ဂိုလ်တွေသတ္တဝါတွေသားတွေမိတွေခင်စရာမင်းစရာကျင်စရာတွေပေါ်ပေါ်သေးရဲ့ဘာတွေများပေါ်နေပါသမုဒိယနဲ့ဒုက္ခတွေရေပေါ်နေတယ်ဆိုတာသိကြပါလားကဲဘုရားကဘယ်လိုဟောလဲ။ဟောဒုက္ခခန္ဓာသရဲ့กว่าတယ်သမှုရိယရဲ့ဒါပဲပေါ်တယ်တဲ့။ရှင်းမလား။ဒုက္ခအစုရဲ့ဒုက္ခဖြစ်ကြောင်းရဲ့ဒါပဲပေါ်တယ်။သဘောကျလား။ဒုက္ခခန္ဓာသပါတယ်။ဟောဒုက္ခခန္ဓာသကဒုက္ခအစုသမှုရိယကဖြစ်ကြောင်းသဘောကျလား။ဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဖြစ်ကျိုးပဲပေါ်နေတယ်กว่าရိပ်မိကြဘာပေါ်နေဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဖြစ်ကျိုးပဲပေါ်ရတဲ့မင်းတို့သန္တာယောက်ျားမိန်းမမပေါ်ပါဘူးတဲ့သိကြပါလားကဲဒါဖြင့်ဒကာဓမ္မတို့ယနေ့အတော်နေရာကြတော့ပြီအသိနဲ့ဥက္ကမောင်ဒိဋ္ဌိပြုတ်ပြီအသိနဲ့ဘာပါလိမ့်အသိနဲ့ဒိဋ္ဌိပြုတ်သွားတယ်ဆိုတော့သိကြကြဒါဖြင့်ခန္ဓာကိုယ်ထဲမှာမြင်တယ်လိုချင်တယ်ဆွလန်းတယ်အာထုတ်တယ်မရှိဘူးလားဘာသစ္စာတွေပေါ်အဲမြင်တာကအကြောင်းဆွလန်းတာကအဲလိုချင်တာကအကျိုးဟုတ်လားဖြစ်ကြောင်းနဲ့ဖြစ်ကျိုးမလားဘူးဒါသမှုရိယနဲ့ဒုက္ခကမလားဘူးလားသဘောပါဗလားတဏှာကြောင့်ဥပါဒံမဖြစ်ဘူးလားတဏှာကသမှုရိယသစ္စာဥပါဒံကဥပါဒံကြောင့်ကံမဖြစ်ဘူးလားအဲဒီကံကဘာသစ္စာအဲကာမဘဝပြည့်စုံဇာတိဆိုတော့ကံကသမှုရိယသစ္စာဇာတိကဒုက္ခသစ္စာလောင်းမှာပဲ
အဲ့တော့တရားဓမ္မတွေဒီပါဠိတော်ဒါလေးမမေ့ပါနဲ့ခင်ဗျားတို့ဘုရားရှိခိုးနေမှာဘာမှမသိပါဘူးဥက္ကမောင်းခင်ဗျားတို့ဘုရားတဲ့ရှိခိုးမှာဥအောင်ဘာသိတုံးကြဘာမှမသိဘူးရွတ်တာရှိတာပဲကြည်သာမှုဒေဝိဇာကြာဟောတော့ဘာလဲပါဠိရွတ်ကြည့်လိုက်စမ်းဒုက္ခခံစားတာကဘာတုံးသမှုရောကဘာတုံးဖြစ်ကြောင်းဆိုတော့မင်းတို့သံဃာမှာတဲ့ဖြစ်ကြောင်းရဲ့တဲ့ဒုက္ခစုရဲ့ဒါပဲရှိတယ်သဘောကျဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဖြစ်ကျိုးပဲရှိတယ်ဒါပဲရှိတယ်ဆိုတော့ပုဂ္ဂိုလ်သတ္တဝါပါလေသိကြကြဗလားဒါလောက်ဆိုလို့ရင်ဘုရားဟာဒါလောက်တာရှိဟောမှာမဟုတ်ဘူးနော်ရှုပ်ကမရှင်းရှောင်ပြောနေရတာရင်းနေဗလားဒါကောတက္ကရမရနိုင်သုံးမှတော့ရှိသွားတယ်ဒီဥစ္စာခင်ဗျားတို့ပုဂ္ဂိုလ်သတ္တဝါဖြောင်းနေရတာဒါဝိပဿနာဉာဏ်ပါဗလားလို့မေးတော့မပါသေးဘူးခမောင်ရဒိဋ္ဌိပြုတ်တက်ဟောနေတာဘာဟောနေဒိဋ္ဌိပြုတ်တက်ဟောနေတယ်ဆိုတော့ဘုရားကလည်းဒါရီယာကွာဒုက္ခခန္ဓာသသမှုရောဟောတိလို့သိချရွတ်ချာမရွတ်ဘူးလားဒုက္ခခန္ဓာသကိုမြန်မာလိုပြန်တော့ဒုက္ခအစုသမှုရောကဖြစ်ကြောင်းဆိုတော့မနောကန္နာမှာတဲ့သမှုရိယသစ္စာဆိုတဲ့ဖြစ်ကြောင်းရဲ့ဒုက္ခအစုဆိုတဲ့ဖြစ်ကျိုးရဲ့ဒါပဲရှိပါတယ်กว่าတယ်ဒီပြန်ဘာမှမရှိပါဘူးတဲ့သဘောကျသမှုရိယသစ္စာ ਨੇ ဒါပဲရှိပါတယ်လို့မောင်ထွန်းနိုင်ဘုရားသေချာမဟောဘူးလားဟောပါဘူးခေါ်ပြီမှာကရိုကြီးဟောပြီမှာခင်ဗျားတို့ကကြောတာမကြားတဲ့ကဖြစ်နေတာကြားရလားမကြားဘူးရွတ်တော့ရွတ်နေတာပဲနော်ဥပအောင်ကြီးတို့များရွတ်လိုက်တော့မှုပေါက်လို့ပေါက်ရဥစ္စာရင်တော့မရွတ်ဘူးလားရွတ်တာရတဲ့ဒုက္ခခန္ဓာတာကဘာမှမသိဘူးသမှုရောကောအဲ့တော့ဒီလိုကြီးပါတဲ့မြင်တဲ့စိတ်ကလေးကစပေါ်လို့ရှင်မြင်တာဒီပေါ်ပေါ်ခြင်းတော့ဒုက္ခတက်တာနော်မြင်လို့ခြင်းဆိုတော့ तू ကမြင်ခြင်းကြောင့်လို့ခြင်းဆိုတော့ तू ကသမှုရံဖြစ်သေးဘူးလားမြင်တာကသမှုရံလို့ခြင်းတာကကဲလို့ခြင်းတာလေးတကဆက်ပြီးကျေစုပြုပြန်တော့လို့ခြင်းတာလေးကဥပါဒံကဒီလိုချက်မသွားဘူးလားကဲမောင်ထွန်းနိုင်လို့ကျေနပ်ပလားဒါဘုရားကဘယ်နဲ့ဟောအမလေးခုမှဒီတလုံးခင်ဗျားတို့ခုမှပိုင်သေးတာနော်ငါတို့ကပိုင်ကုန်မပိုင်ငယ်ဘူးဒီဥစ္စာဥက္ကမောင်မလိန်နဲ့ငါကတော့ပိုင်ခဲ့ရလားမပိုင်ဘူးဆိုတော့ပေါ်လာကြဒီတန်းခင်ဗျားတို့ကအလဲသုံးသေးများလှုပ်လိုက်သေးတယ်ဒါဒီလေရော့မှာပဲအန္တရာယ်ကင်းတယ်အမလေးဒုက္ခပါပဲအန္တရာယ်ရည်ရွက်နေတော့ဆိုအန္တရာယ်ကင်းတယ်လောက်နေလို့ရှိရင်ခဲ့ရည်ကဲဒါဖြင့်တရားဓမ္မတို့အများတို့သာနာမှာယခုဘုရားပြိတ္တေကစယခုလိုချိန်မှလည်းစခြင်းရာစဆက်ခြင်းရာဆက်ဘာသစ္စာနဲ့ဘာသစ္စာပေါ်သလိုပုဂ္ဂိုလ်သတ္တဝါတွေများပေါ်သေးလားယောက်ျားမိန်းမတွေများရှင်းမလားကောင်းပြီဒါဖြင့်သမှုရိယသစ္စာနဲ့ဒုက္ခသစ္စာတော့ဖြင့်အခုနိုင်သုံးမလောက်ဟောလို့တရားဓမ္မတွေတော်တော်လဲလဲပဲပဲရှိပါပြီဒီပွဲထဲမှာနော်အိမ်ပြန်ပါမပါတော့ချုပ်မပြောတော့ဘူးဒါသဘောကျကြပါလားဒါဘယ်နည်းနဲ့ဆိုတယောက်တယောက်မေးမြန်ပြီးဒီကလာကိုယ်တဏ္ဍဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဖြစ်ကျိုးတာရှိတယ်ဆိုတာကိုဖြင့်သေးသေးချာချာတစ်သက်လုံးမှတ်ပါတော့ဒါဒိဋ္ဌိကွာနေအဲ့ဒီကွာပြီးမှဥပါဒဏ်ရှုအောင်သဘောကျပါလားกว่าပြီးမှာမกว่าလဲနဲ့ရှုရင်อนุญาระလို့ဖြစ်ပါလိမ့်မယ်อนุญาระမှာမกว่าလဲနဲ့ရှုနေလို့တခါရင်အာသာပေါက်တယ်ဥက္ကမောင်မရဘူးမဉဏ်ဘုံညာမပေါ်လာဘူးသဘောပါကြဒါဖြင့်ရိစ္ဆာကိုဒကာရမတွေဒီစကားဏီကုံးချုပ်ပါတော့မယ်ပဲဝိပဿနာမရှုမီပါလို့ວ່າမလို့ဒိဋ္ဌိกว่าအောင်ဘာကုနားလဲရမှာခန္ဓာပရိစ္ဆသမုပ္ပါကိုနားရမယ်ခန္ဓာပရိစ္ဆသမုပ္ပါထဲမှာဘာသာလင်ရှိတုံးသမုဒိယနဲ့ဒုက္ခပဲရှိတော်တော်တော့ခွင့်ကြီးကျေနပ်ပြီခင်ဗျားတို့နောက်ကလည်းလိုက်နိုင်ပြီအဲ့ဒါခန္ဓာထဲမှာဖြစ်တာတွေဖြင့်ဒီတိုင်းပဲဆိုတာသိကြပါလားဒါကသစ္စာဘယ်နှပါးပြီးသွားနှစ်ပါးပြီးသွားတော့ဥက္ကမောင်ရေနှစ်ပါးကြံသေးတယ်နှစ်ပါးကြံသေးတယ်ဘာနှစ်ပါးတော့ဆိုတော့မေဃနဲ့နိရောဓကြံနေဘာကြမ်းနေတော့မေကနဲ့နိရောဓကြမ်းနေတယ်ဆိုတာဥက္ကမောင်မသေးကြလားဗျာ။ကဲမေကနဲ့နိရောဓဆိုတာကတော့တရားဓမ္မတွေဆရာသမားကူမပဲရတော့မယ်။သဘောကျလား
မဂ္ဂသစ္စာနဲ့နိရောဓသစ္စာမဂ္ဂသစ္စာဆိုတာနိဗ္ဗာန်ရောက်ကြောင်းနိရောဓသစ္စာဆိုတာရောက်ရဌာနနိဗ္ဗာန်ရှင်းမလားမဂ္ဂသစ္စာဆိုတာဘာပါလဲနိရောဓသစ္စာဆိုတာရောက်ရဌာနနိဗ္ဗာန်ရှင်းမလားအဲ့ဒါခမည်းတော်သန္တန်ပေါ်နေတာကတော့ဖြင့်ဘာပေါ်နေတော့ကဲဘယ်တော့ခမည်းတော်မဂ္ဂသစ္စာလည်းမပေါ်ရောက်ရဌာနနိဗ္ဗာန်လည်းမပေါ်လားတတိယတော့ပဲတော့များကံကောင်းကြောင့်တဲ့နိဗ္ဗာန်ရပါမလို့။အိုးကိုယ်ကံကဘောကမပေါ်လာဘူးလို့မှတ်တာ။ကိုယ်ကံကမဂ္ဂသစ္စာနဲ့နိရောဓသစ္စာဘယ်နဲ့နေတော့။ဘောကမပေါ်လာဘူး။နောက်ကဘောပေါ်ခဲ့ရလား။အခုလည်းပေါ်ပါရဲ့လားလို့မေးတော့။ဥက္ကမဘာတွေသာဖြိုင်ဖြိုင်ပေါ်နေ။သမုဒိယနဲ့ဒုက္ခသာပေါ်နေတယ်ဆိုတာသိကြပါလား။ gain ဒါဖြင့်ခုလို့ဘုရားသာသနာနဲ့ကျုံတော့ပြောပေမဲ့ဆရာနဲ့ကျုံတော့ခမည်းတော်ထောင်နိုင်တဲ့နားလေးရရှိတော့မှာဖြင့်ပေါ်ပါလိမ့်မယ်။ဒါပေါ်တော့မယ်။နောက်သစ္စာနှစ်ပါးကပေါ်ရမှာပါလိမ့်မယ်။အဲမဂ္ဂနဲ့နိရောဓဆိုကြစို့ဥက္ကမောမဂ္ဂကအကြောင်းကိုဗျ။နိရောဓကအကျိုးကို။ဂိုင်းတရားဓမ္မတို့ခမည်းတော်သာသနာကံကံကောင်းကြောင်းတဲ့လို့ပေါ်ရမှာလားအသိနဲ့မှပေါ်ရမှာလားမက္ကနဲ့နိရောဓကကံကောင်းကံကောင်းလို့ပြီးတော့မရသေးတယ်လို့တော့ပြောမှအောင်မေ့မနေနိုင်တဲ့သဘောကြပါလားကံကောင်းလို့မရလိမ့်မယ်လို့အောင်မေ့မနေပါနဲ့ကံကောင်းလို့နိရောဓရောက်သွားလိမ့်မယ်လို့ပေါ့မောင်းမေ့ပါနဲ့တဲ့ဒါကံတရားမဟုတ်ပါဝိညာဉ်နဲ့သွားရမယ်ဥစ္စာဆိုတာဥက္ကမောင်ရေးမိပါလားနိဗ္ဗာန်ဒီကံကျိုးပေးလားညာကျိုးပေးလားအဲညာနိဥသောမဂ္ဂသစ္စာကြိုးစားမှဟုတ်လားနိဗ္ဗာန်ဆိုတဲ့တရားဌာနကြီးကိုကိုယ်ကိုယ်တိုင်ရောက်ရမယ်ဆိုတာမသေးကြဘူးလားအဲ့ဒါဖြင့်နိဗ္ဗာန်ကိုတရားဓမ္မတို့အခုမဂ္ဂသစ္စာမပေါ်ဘဲနဲ့ရောက်ပါမလားကဲဒါဖြင့်မဂ္ဂသစ္စာပေါ်မှသာလျှင်ရောက်မယ်ဆိုတာနိရောဓသစ္စာကိုလည်းညာနဲ့သိထားရမယ်နော်ကရမရဘုနာဟောမဲ့သစ္စာဘယ်နှပါပါလိမ့်။ဘာသစ္စာပါလဲ။မဂ္ဂသစ္စာနဲ့ဒါကိုဟောမယ်နော်။မဂ္ဂသစ္စာနဲ့နိရောဓသစ္စာဟောမယ်ဆိုတော့ကရမရဒါလေးကဝိညာဉ်လို့ခေါင်းကပြောခဲ့တယ်မဟုတ်လား။ဝိညာဉ်ချုပ်သွားလို့ရှိရင်ဖြင့်ဒီဝိညာဉ်လေးကဘယ်တော့အစပြောင်ချုပ်သွားမယ်။တနည်းအားဖြင့်လေခတ္တပဲချုပ်မယ်ဆိုတော့ဝိညာဉ်ချုပ်တာဘာသစ္စာနိရောဓသစ္စာဝိညာဉ်ကိုချုပ်တာနိရောဓပေါ့ဗျာဟုတ်ကူလားဝိညာဉ်ချုပ်တာသိကြကြလားဝိညာဉ်ချုပ်တာကဲဝိညာဉ်ချုပ်တော့ဒီနာယုကရောဒါပါသစ္စာနိရောဓသစ္စာသာလယနာချုပ်တာရောအင်းဖတ်တာချုပ်တာရောဝေဒနာချုပ်တာဒနာချုပ်တာသဘောကြပြီနော်မဥပါဒံချုပ်တာကံချုပ်တာဇာတိကရမရဏချုပ်တာအဲ့တော့ဒီကနေဏိကုံချုပ်တယ်အေဝမေတ္တသကေဝရသဒုက္ခခန္ဓာသနိရောဓဟောတိဒုက္ခခန္ဓာသဒုက္ခစုနိရောဓဟောတိဆိုတာမင်းတို့နောက်ကရီအကုန်ချုပ်သွားတာဟေနိရောဓသစ္စာပဲမမေဘလားဒါတော်တော်ရေးကြည့်ပါလေဒကာဓမ္မတို့ဒီနာကပါဠိလေးခင်ဗျားတို့အရင်လိုပဲရအောင်လို့ဒုက္ခခန္ဓာသနိရောဓဟောတိဘာရုံပြန်ရပ်ပါတစ်ခေါက်ရပ်ပါအဲဒီဘက်ကဝိညာဉ်လည်းငါကဘာသစ္စာလဲအဲ့ဒါလေးမရှိတော့ဘူးရှင်ဘာဆိုမလဲအဲဒီဒီဟာနဲ့ဒီကောင်းချုပ်ကြည့်လိုက်ဘာရယ်လဲဟောမင်းတို့ဟောဒီဘက်ကဒုက္ခအဆုကြီးကချုပ်သွားပြီကွာဒီဘက်ကချုပ်တာဟူသေးကိုဗာသစ္စာရတဲ့ရှင်းမလားချုပ်တာဟူသေးဟိုဘုရုကဟောပါလေဒကာရမတို့မင်းရွတ်ကြည်စံတဲ့တဲ့ဒုက္ခခန္ဓာသာကဘာရောနိရောဓကချုပ်တယ်ဟောဒီကဟုတ်ပါတယ်ပြောတာသဘောကျဒုက္ခချုပ်တာဟုတ်ပါတယ်กว่าတဲ့ရှင်းမလားဒါဖြင့်ဒီဘက်တရားလုံးချုပ်သွားတာဒီဘာတွေချုပ်သွားတာအဲဒါဒုက္ခတွေချုပ်သွားတော့အဲ့ဒါဘာသစ္စာလို့ခေါ်ကြမလဲချုပ်ခြင်းဒီဥစ္စာချုပ်သွားတာနိရောဓသစ္စာဆိုတာလေဘုရားကဟောမောလဲကဲခတ်ကြည့်ပါဦးဘာလဲတော့ဒုက္ခခန္ဓာသာကဘာလဲ
ဒုက္ခအစုနိရောဓဟောတိကချုပ်သွားတာဟုတ်ပြီกว่าတယ်နော်ဒုက္ခအစုကြီးချုပ်သွားတာဟုတ်ပါတယ်กว่าဒုက္ခအစုကြီးချုပ်သွားတာဘာခေါ်ကြောင်းနိဗ္ဗာန်အင်းဒီနိဗ္ဗာန်နေကားလို့ဆိုရင်ဒကာဓမ္မတို့ချုပ်ချင်လို့ချုပ်တာလားသဘောကျလားจิตုကဒီဟာတွေဒုက္ခသစ္စာလို့အမှန်သိလို့ချုပ်တာလားအမှန်သိတာကဘာသစ္စာချုပ်သွားတာကအခုမှပေါ်လာတော့တရားဓမ္မတွေပေါ်လာပြီနိဗ္ဗာန်ပေါ်လာပြီမဂ္ဂတစ္ဆာလည်းပေါ်လာမဂ္ဂတစ္ဆာရောရှင်းမလားကဲဥက္ကမောင်သေချာရှင်းမလားရှင်းပါဘူးနေသားမောင်ပေါ်လာတဲ့တရားလေးချုပ်သွားတာကအလိုလိုချုပ်သွားတယ်လားတရားဓမ္မတို့မနဲ့မလိုခြင်းတို့ချုပ်သွားတာလားဒါဖြင့်မလိုခြင်းဒါကဘာတစ္ဆာမလိုခြင်းတို့ချုပ်သွားတာကဒါဖြင့်မဲ့လာမှချုပ်မှာပါလားသူကသူချုပ်တာကတခြားမဲ့နဲ့မလိုခြင်းနဲ့ချုပ်တာမှနိဗ္ဗာန်ပါလားသဘောကျလားမဲ့နဲ့မလိုခြင်းလို့ချုပ်တာမှဒါဖြင့်ချုပ်တာကဘာသစ္စာမလိုခြင်းတာကဒါဖြင့်ရှုမှချုပ်မှရှုမှချုပ်ရိပ်မိကြပါလားဘယ်လုံးမှချုပ်မှရှုမှချုပ်မှဆိုတာသိကြပါလားလုံးမှရမယ်ဆိုတာရောပေါ်လားတော်တော်သေးရဲ့ခင်ဗျားတို့ဒီလောက်ပြီလို့နော်အဲ့မို့လို့ရှိရင်ခင်ဗျားတို့ကရှားရှည်ရှည်နဲ့အတော်ဆူတောင်းရှည်တဲ့ဒကာဓမ္မတွေလုံးမရမရာကြီးကိုရှည်ရင်းနေတဲ့ဖြစ်ချင်းကဥက္ကမံကြားဘူးရလားဒကာသက်ကကြားဘူးရလားအလကားရှည်နေတာရှားတာရှည်နေတာရစရာအကြောင်းမြင်ရလားမမြင်နိုင်ဘူးဆိုတော့ပေါ်လာကြကြည်စံချုပ်အောင်မလို့ခြင်းအောင်ရှိတာကဘာသစ္စာမလို့ခြင်းတော့ချုပ်သွားဘူးလားချုပ်သွားတာကဘာသစ္စာဒါဖြင့်မလိုခြင်းနဲ့ညာနဲ့မှနိဗ္ဗာန်ကိုရမယ်မလိုခြင်းနဲ့ညာနဲ့မှလိုခြင်းနဲ့ညာရင်လိုခြင်းနဲ့တဏှာရှိနေရင်ဘယ်တော့မှမရောက်ဒါဖြင့်မလိုခြင်းသာပါသစ္စာမလိုခြင်းတော့ချုပ်သွားတာကကဲဒါဖြင့်ပါဠိလေးရွခင်ဗျားတို့ဒီပါဠိရွကဲဒုက္ခခန္ဓာသဒုက္ခဖြစ်ခြင်းဒုက္ခအစုဤဟုတ်လားနိရောဓချုပ်ကြောင်းပြီဟောတိဖြစ်သူကချုပ်ကြောင်းဘာဘာကြသူကချုပ်ကျိုးကျေနပ်ဗလားဒုက္ခခန္ဓာသာနိရောဓဟောတိပေါ်ဗလားဒုက္ခခန္ဓာသာဒုက္ခဆုနိရောဓချုပ်ကြောင်းပြီဆိုတော့မဂ္ဂတက်ရှင်းမလားဥပါုံပါတဲ့ချုပ်ကြောင်းကဘယ်လိုပါလဲချုပ်ကျိုးကချုပ်ကြောင်းကအဲချုပ်ကျိုးကအဲမဂ္ဂသစ္စာလုံးမှာနိရောဓသစ္စာချုပ်ရမယ်ကွာတဲ့။မျက်မှောက်လို့ရှိရင်မရနိုင်ဘူးဆိုတာကိုဘယ်ပါဠိတော်ကပြောတော့ဒုက္ခခန္ဓာသနိရောဓဟောတိဒုက္ခခန္ဓာသာဒုက္ခဆိုနိရောဓချုပ်ကြောင်းဒီဟောတိဖြစ်သူကမဂ္ဂသစ္စာရှင်းမလားချုပ်ကြောင်းကဘာသစ္စာချုပ်ကျိုးကဒါရင်ချုပ်တာသိပြန်တော့တရားဓမ္မတို့နိဗ္ဗာန်သိပြန်တော့လေနိဗ္ဗာန်နဲ့မဂ္ဂသစ္စာကလည်းတွဲရဲ့ဒုက္ခနဲ့သမုဒိယကောဒုက္ခသမုဒိယတွဲရဲ့မဂ္ဂနဲ့និရောဓကောဒါရင်မဂ္ဂလုံးမှာនិရောဓရမယ်သမုဒိယလို့ရင်သမုဒိယလို့ရင်အမဂ္ဂလို့ရင်သမုဒိယလို့ရင်မဂ္ဂလို့ရင်တော်တော်ရှင်းသွားပြီတော်တော်ရှင်းသွားပြီဒကာဓမ္မတွေတော်တော်ရှင်းသွားပြီအခောက်ပြန်ပြောမယ်စိတ်ကလေးတခုပေါ်လာတယ်ချုပ်သွားတာပါသစ္စာဩကဲနာယကလေးပေါ်လာတယ်ဆိုတော့နာယကလေးလည်းဖြစ်ပေါ်ပြီးချုပ်သွားဘူးလားဒါပါဆုံးအဲဒီပါဠိတွေကဘယ်နဲ့ဆိုတော့အဲမင်းတို့လာတဲ့ဒုက္ခတွေကချုပ်ကုန်ပြီကွာချုပ်တာတွေပဲအဲ့ဒါနိရောဓသစ္စာတွေပဲဒုက္ခမျိုးစုံချုပ်တာပါသစ္စာရှင်းမလားဒုက္ခမျိုးစုံချုပ်တာနေရကြပါပြီတဲ့နေရတဲ့သစ္စာသိတဲ့ဖြင့်ဩချုပ်ခြင်းလို့ချုပ်တာမဟုတ်ဘူးမဂ္ဂသစ္စာနဲ့ရှုလို့မလိုခြင်းလို့ချုပ်တာရှင်းမလားမဂ္ဂသစ္စာနဲ့ရှုလို့မလိုခြင်းလို့ချုပ်တော့မလိုခြင်းဒါပါသစ္စာအဲချုပ်တာကြီးပေါ်လာတာကဒါဖြင့်မဲ့ရမှနိဗ္ဗာန်ရမယ်မဲ့မရရင်ကောင်းပြီဒါဖြင့်ခမားတို့တကူလုံးမှရှိတဲ့ဒုက္ခချုပ်မှနိဗ္ဗာန်ရမယ်ရှင်းမလားဒါဖြင့်ညာထဲမှာချုပ်ရင်ပြီးတာပါဒီခန္ဓာကြီးတော့ပြောင်းမသွားဘူး
ရှုတော့မှာပဲခန္ဓာဒုက္ခတွေတော့မမြင်ရတော့ဘူးမမြင်ရလို့ရှိရင်နိဗ္ဗာန်ပေါ်လာမှာပဲရှင်းမလားဘယ်ကနေကြည့်တော့ဒီခန္ဓာကြီးရှိရပဲကိုယ့်အကိုရှုတော့ကိုယ့်ခန္ဓာကိုယ်မလို့ခြင်းလို့ဒုက္ခတွေပဲနဲ့ဖြစ်သွားတယ်ချုပ်သွားတဲ့အခါကျတော့ဒုက္ခချုပ်တာနိဗ္ဗာန်မှာမဟုတ်လားအဲ့ဒီနိဗ္ဗာန်ကိုကိုယ်ကဒုက္ခချုပ်တဲ့ရှိကိုညံကရောက်နေတယ်တဲ့ခန္ဓာကြီးဖြစ်စဉ်ဒုက္ခဖြစ်စဉ်ကြီးတွေ့သေးရလားအဲဒုက္ခဖြစ်စဉ်မတွေ့တာဒီဒုက္ခပြစ်စင်မတွေ့တာဒီဘုရုံုံဆိုလို့ရှိရင်မဲ့ဒီနိဗ္ဗာန်ကိုမြင်တာရှင်းမလားမဲ့ဒီခန္ဓာကြီးရှိရတဲ့ကိုမမြင်တော့ဘူးဒကာဓမ္မဒုက္ခတွေချုပ်သွားဉာဏ်ထဲမှာချုပ်သွားတဘောပါကြမျက်လုံးမိတ်ရှုခန္ဓာကြီးကပျောက်ဆက်သွားတယ်ခန္ဓာပျောက်တယ်လားဒုက္ခပျောက်တယ်အဲဒုက္ခပျောက်တဲ့ရှိကိုအော်ကိုယ်ခန္ဓာမရှိတော့ဘူးကိုယ်ခန္ဓာဒုက္ခသစ္စာကြီးမရှိတော့ဘူးလို့မသိဘူးလားအဲ့သိတာကမေဃသစ္စာဟုတ်လားခန္ဓာဒုက္ခကြီးချုပ်သွားတာကအဲဒါဖြင့်ဒကာဓမ္မတို့ယနေ့သစ္စာ၄ပါးမသိဘူးလားသစ္စာကိုသိတာကသိကျင်လို့သိရတာမဟုတ်ဘူးခန္ဓာတွေချုပ်သွားရင်ဒုက္ခချုပ်တာသဘောကျခန္ဓာတွေတန်းပေါ်နေဒုက္ခပေါ်တာခန္ဓာတွေချုပ်သွားရင်ခန္ဓာတွေတန်းပေါ်နေဒုက္ခပေါ်တာဆိုတော့ခမည်းတော်သန္တာမှာဒုက္ခဖြစ်တယ်နဲ့ဒုက္ခချုပ်တာပဲရှိတယ်။ယောက်ျားမင်းမလုံးဝမပါဘူး။ရှင်းမလား။ပေါ်လာရင်ဘာတွေပေါ်လာတော့။အဲလောဘဘောဘောဒေါသဘောဘောစောကျင်နာဘောဘောအိတ်ကျင်နာဘောဘောသွားကျင်နာဘောဘောဘာတွေပေါ်လာ။ဒါဒုက္ခပေါ်လာ။အဲ့ဒါလေးတွေချုပ်သွားပြန်တော့လည်းဘာတွေချုပ်သွားတာ။ဒါပြန်ခမည်းတော်သန္တာမှာယောက်ျားမပါမင်းမမပါဘူး။ဒုက္ခဖြစ်တယ်နဲ့ဒုက္ခချုပ်တာပဲရှိတယ်။ရင်မိကြလားဒကာဓမ္မတွေသံဃာပါလာရင်ရှိတယ်ဒုက္ခပေါ်လာရှိတယ်ဒုက္ခချုပ်တာရှိတယ်ဆိုတော့ယောက်ျားမိန်းမငါသူတစ်ပါးရှာတွေ့သေးရလားဒိဋ္ဌိပြုတ်ကလားဒါဒိဋ္ဌိပြုတ်အောင်ဟောနေတာဒကာဓမ္မတွေရင်မိဗလားဘာပြုတ်အောင်ဟောနေကဲဒိဋ္ဌိပြုတ်ဗလားဒါဖြင့်ဒိဋ္ဌိပြုတ်ခြင်းလို့ရှင်ပရိစ္ဆေသမုပ္ပါဖြစ်တာနဲ့ချုပ်တာသိမှပြုတ်မယ်ဘောရဒိဋ္ဌိဖြုတ်ခြင်းလို့ရှင်ပရိစ္ဆေသမုပ္ပါဖြစ်တာလဲချုပ်တာလဲအဲ့ဒါသိလိုက်လို့ရှင်မြင်ခန္ဓာပရိစ္ဆေသမုပ္ပါဤဖြစ်မှုချုပ်မှုသိရင်ဒိဋ္ဌိပြုတ်ဤခန္ဓာပရိစ္ဆေသမုပ္ပါဤဒါသေချာမဆမ်းပါတပွဲလုံးမှာဒါအင်္ဏာရေးကြည့်နေတယ်ဒကာဓမ္မတို့ဒိဋ္ဌိပြုတ်ခြင်းရင်ဘာလို့ရမလဲခန္ဓာပရိစ္ဆေသမုပ္ပါဆိုတာခန္ဓာတန်းနေတာကြီးပေါ့ဗျာအဲ့ဒါကိုဖြစ်မှုချုပ်မှုသိလို့ရှိရင်ဘာပြုတ်ပါလိမ့်။ဒါဖြင့်အဲ့ဒီဒိဋ္ဌိပြုတ်ပြီးတော့မှဝိပဿနာရှုပါဦးခင်ဗျာ။သဘောပါကြဗလား။ဒါဖြင့်တရားဓမ္မတွေဝိပဿနာဘယ်ချိန်မှရှုရမှာပါလိမ့်။ဒိဋ္ဌိပြုတ်ခြင်းကခန္ဓာပရိစ္ဆေသမုပ္ပါဘာသိရမှာလဲ။ဖြစ်တာနဲ့ချုပ်တာသိမှဒိဋ္ဌိကပြုတ်မှာ။အဲ့ဒီဒိဋ္ဌိပြုတ်ပြီးမှဖြစ်ပျက်ရှုပါလို့ဆိုတာကိုလင်းနဲ့ဆိုတာသတိပြလိုက်ပါရဲ့။မပေးတယ်မူလားပေါ်လာကြဗလားဒကာဓမ္မတို့အနုယာရထုံးမလို့ပဲတဲ့ तू ကဒိဋ္ဌိမပြုတ်ခဲနဲ့ဖြစ်ဖြစ်တည်းရှုနေတဲ့သဘောကြဗလားအနုယာရကဘာလုပ်နေတော့ဒိဋ္ဌိမပြုတ်ခဲဥပဒနာရှုပြီးဒကာလာနေတော့ဩဒကာဓမ္မတို့တရားလမ်းစဉ်လွဲနေတယ်ရိမ့်မိဘာလွဲနေရှင်းနောက်လွဲနေဘယ်လိုရှင်းတော့ရပါလိမ့်ဒကာဓမ္မတို့ဒိဋ္ဌိမပြုဘဲမပြုတ်ဘဲနဲ့ဥပဒနာရှုနေတော့တိရအလုံးလုံးကမှနှစ်သွားအလုံးလုံးပြီးတော့ဥက္ကမောင်ကိုကျုံးနေမနေဘူးလားဒါဖြင့်ဒကာဓမ္မတို့ဒိဋ္ဌိဖြုတ်ရမှာဒီတိဏ္ဏပါဥပဒနာရှုရမှာက၎င်းဒိဋ္ဌိပြုတ်စေခြင်းလို့ရှိရင်ခန္ဓာပရိစ္ဆေသမုပ္ပါဒ်ဖြစ်မှုနဲ့ပြတ်မှုမှာဒုက္ခသစ္စာကြီးသိထားမှာခန္ဓာပရိစ္ဆေသမုပ္ပါဒ်ဖြစ်မှုပြတ်မှုကိုဒုက္ခသစ္စာလို့သိထားမှသာလျှင်ဒိဋ္ဌိကကွာနိုင်သေးကတ်နိုင်သေးရလားဖြစ်တာလဲပြက်တာဖြစ်တာကြည့်လေဘုန်းကြီးကပြောတာလားတဲ့ဖြစ်တာဟုတ်ပြီဒုက္ခခန္ဓာသာသမုဒိယဟောတိမဆိုဘူးလားပြက်တာဟုတ်ပြီဒုက္ခခန္ဓာသာနိရောဓဟောတိမလားလားဒါဖြင့်ဖြစ်တာလဲဘာသစ္စာလို့ပြောပြက်တာဒါပြင်ခမည်းတော်သန္တာမှာပေါ်တာပြက်တာဟူသွေးယုံနာဟူသွေးဒီပေါ်ပြက်ပဲရှိတယ်အဲ့ဓာရီဘာသစ္စာတဲ့တုံးအဲ့ဒီဒုက္ခသစ္စာဤတိတော်မှာဩဖြစ်တာလဲဒုက္ခပြက်တာလဲဒုက္ခလို့သိတော်မှာ
ဒကာရမတွေဒီတဲ့ပုဂ္ဂိုလ်တ attva ငဘူကမပါပါလားဥက္ကမပါတယ်လို့နောက်ကဒကာရမတွေပုဂ္ဂိုလ်တ attva ပဲနဲ့တော့ငဘူကကိုပါသေးရလားဒါပြန်ငဘူကမပါတာကိုငဘူကမပါတာကိုဆရာဘုန်းကြီးကရှင်းပေးလိုက်တဲ့တွေ့သိပလားဆိုလို့သိတဲ့အခါကျတော့ဒိဋ္ဌိပြုတ်ပြီရှင်းမလားပရိစ္ဆေသမုပ္ပါဖြေကြောင်းသိလို့ရှင်းလဲဒိဋ္ဌိပြုတ်တယ်ပရိစ္ဆေသမုပ္ပါချုပ်ကြောင်းသိရင်ရောပရိစ္ဆေသမုပ္ပါဖြေကြောင်းသိရင်ပရိစ္ဆေသမုပ္ပါချုပ်ကြောင်းသိရင်ပရိစ္ဆေသမုပ္ပါဖြေကြောင်းသိတော့ဘုဒုက္ခနဲ့သမုဒိယသိတယ်ဘာကြပရိစ္ဆေသမုပ္ပါချုပ်ကြောင်းသိတော့ဘုမဂ္ဂနဲ့နိရောဓသိတယ်သစ္စာလေးပါးသိတာဘာမကြဘူးလားအဲ့ဒါသစ္စာလေးပါးသိတဲ့ပုဂ္ဂိုလ်ဟာဥက္ကမံတို့တက္ကသစ်တို့ဘယ်ဒိဋ္ဌိဝင်စဉ်ရှိသေးရလဲဒါပရိစ္ဆေသမုပ္ပါပေါ်မမှီဘူးလားပရိစ္ဆေသမုပ္ပါဆိုတာတခြားလားခင်ဗျားတို့ခန္ဓာဖြစ်ခြင်းလားအဲ့ဒီခန္ဓာဖြစ်ခြင်းကိုဖြစ်တာသိနေရင်ဒါဒုက္ခသစ္စာမသိသေးဘူးလားခန္ဓာထဲမှာဟောဒါလေးတွေချုပ်သွားပြီချုပ်သွားပြီသိနေမယ်ဘာသစ္စာသိတယ်និရောဓသစ္စာသိတယ်ဖြစ်တာသိရင်ဒုက္ခသစ္စာသိပါတယ်ပြတ်တာသိရင်အဲ့ဒီနှစ်ခုကိုသိတဲ့ဖြင့်ဖြစ်တာသိဒုက္ခသစ္စာသိတဲ့ဖြင့်ဩအကြောင်းပြက်လို့သူကြိုးပြက်တာပဲလို့အကြောင်းလှမ်းပြီးသိလိုက်တော့ဥက္ကမောင်းအေးမတော်ဘူးလားချုပ်တာသေးတော့နေရတာသစ္စာမသိဘူးလားချုပ်ခြင်းလို့ချုပ်တာလားမကမလို့ခြင်းလို့ချုပ်တာလားအားဒါပဲမကသစ္စာလည်းသိသွားတော့ခမည်းတော်သစ္စာလေးပါသိသွားပါတယ်အဲ့တော့ဒီအနုယာရမှာသစ္စာလေးပါပြီးမှကိစ္စပြီးမှကိုသေချာသိလို့ဒိဋ္ဌိတွေကလာမေးတော့သူဒိဋ္ဌိမပြုတ်ဖဲနဲ့နေတဲ့အတွက်ဘုရားရှင်ဒိဋ္ဌိပြုတ်နေနေသေးကိုသူသွားမေးရသေးတယ်မေးပြီးတော့မှဘုရားကငါလူကိုကဒိဋ္ဌိမပြုတ်ခဲနဲ့ဥပဒနာရှိနေလို့ငါလူကိုကခြာနေတာကိုဆိုပြီးဒိဋ္ဌိဖြုတ်ပေးရချာသေးတယ်။သဘောကျ။ဒိဋ္ဌိဖြုတ်ပေးတော့မှကိစ္စပြီးတယ်ဆိုတဲ့အကျယ်တွင်းတော့လက်ဖြစ်မှာဟောကြသူ။ယနေ့ဒီရင်တော့